ကချင <US> ်ပြည်နယ်ဖားကံမြို့နယ်တောင်ပြိုရွာမှာကိစ္စ1932နဲ့ထိတွေ့ခဲ့တဲ့ COVID-19 ပိုးတွေ့ရှိသူထပ်တိုးလူနာ၄ဦးထပ်မံတွေ့ရှိကြောင်းကချင်ပြည်နယ်ပြည်သူ့ကျန်းမာရေးဌာနတရားဝင်သတင်းထုတ်ပြန်ကြေအရာသိရပါပါလိမ့်မယ်။ အခုထပ်တွေ့တဲ့ထပ်တိုးလူနာ2ယောက်ဟာဖာကတ်မြနယ်ရဲ့ပထမဆုံးလူနာဖြစ်တဲ့တောင်ပြိုရွာက case 1732နဲ့ထိတွေ့လူနာတွေဖြစ်တယ်လို့ဖာကတ်မြနယ်ဆရာဝန်ကြီးဒေါက်တာမင်းလွင်ကပြောပါရစ်။အခုပိုးထပ်တွေ့တဲ့2ယောက်စလုံးကတော့စက်တี้ยနေ့ကလေးကကွာရတင်းဝင်နေသူတွေဖြစ်တယ်လို့တောင်ပြိုကျွာတာဝန်ခံဦးတန်းရွှေမှပြောပါရစ်။ကျန်းမာရေးဝန်ကြီးဌာနရဲ့စက်တမလ6ရက်နေ့နာရီ8:00ချိန်တင်ထောက်ပြန်ချက်အရဖာကတ်မြနယ်တောင်ပြိုရွာမှာပိုးတွိရှိသူ case 1732ပထမဆုံးစတင်တွေ့ရှိ ဖြစ်တာဖြစ်ပြီးအဆိုပါလ ුණ ာမှာရခိုင်ပြည်နယ်စစ်တွေခီးသွွာရစွာရရှိသူဖြစ်ကြောင်းလည်းသိရပါရီစတေမာလာ၁၀ရက်နေ့မှာအဆိုပါလ ුණ ာကိစ္စ၁932နဲ့ထိတွေ့ခဲ့သူတွေကိုအရေးပေါ်ဆွဲယူပြီးစစ်ဆေးခဲ့ရဖားကံမြို့နယ်မှာဆွဲယူစစ်ဆေးခံယူသူတရခုနှစ်ဦးလည်းမယနေ့၄ဦးထပ်မံတွေ့ရှိတာဖြစ်ပါရီ